ဖျားသခင်ပြင်ဆင်တဲ့နေ့ရက်တစ်ကနေပြီးတော့အားလုံးကိုမင်္ဂလာပါလို့ကြိုဆိုနှုတ်ခွန်းဆက်ပါတယ်ဒီနေ့ daily devotions season အဖြစ်သင်အသက်တာထဲမှာကောင်းကြီးခံစားမယ်လို့ယုံကြည်ပါဘာကြောင့်လဲဆိုတော့နေ့ရက်အတိုင်းအတွက်ဖျားရှင်ပြင်ဆင်တဲ့နှုတ်ကပတ်တော်ဆိုတာရှိပါတယ်နှုတ်ကပတ်တော်ဆိုတာကျွန်တော်တို့အတွက်အလင်းဖြစ်တယ်ကျွန်တော်တို့အတွက်လွတ်မြောက်ခြင်းဖြစ်တယ်မျှော်လင့်ခြင်းနဲ့ကျမ်းမာခြင်းအကြောင်းလည်းဖြစ်တယ်သင်အသက်တာထဲမှာယနေ့လိုအပ်နေတဲ့အစွမ်းခွန်အားကိုလည်းထို့နှုတ်ကပတ်တော်အဖြစ်ဖျားရှင်ကကျေးဇူးပြုနိုင်ပါတယ်ဒါကြောင့်နှလုံးသားတကားကိုဖွင့်လျက်ဒီနေ့မှဆီယမစူဇန်နာမင်းပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကိုခဏလောက်ခံယူပြီးတော့ခွန်အယူကြရအောင်ချစ်ရတဲ့မိသားစုဝင်များ Bless မြန်မာကနေအားလုံးကိုအသက်တပန်းနှွေးထွေးစွာနဲ့ကြိုဆိုလိုက်ပါတယ်တပတ်တာလုံးမှာကျမတို့တင်ယူလေ့လာပြီးတော့တိဆောက်စိုက်ပြုနေတဲ့နှုတ်ကပတ်တော်ကတော့အာနေဂျန်တဲ့မှာအစွမ်းခွန်အားဆိုတဲ့နှုတ်ကပတ်တော်ဖြစ်တယ်။ထိုနှုတ်ကပတ်တော်ရဲ့ခေါင်းစဉ်အောက်ကနေပြီးတော့ဒီနေ့မှာတော့ရွှေလင်းယုံကဲ့သို့ဆိုတဲ့နှုတ်ကပတ်တော်နဲ့အသက်တာကိုဆင်ခြင်ပြီးတော့တည်ဆောက်ကြမှာဖြစ်တယ်။ဟေရှာအနာဂတိကျမ်းအခန်းကြီး40အခန်းငယ်28ကနေ31ထဲမှာဘုရားသခင်ကဒီလိုပြောထားပါဗျာ။ထာဝရဘုရားသည်အစင်မြဲတည်တော်မူသောဘုရားသခင်ဖြစ်ကြောင်းကို၎င်း၊မြေကြီးဆုံးတန်အောင်ဖန်ဆင်းတော်မူသောအရှင်ဖြစ်ကြောင်းကို၎င်းမောတော်မူခြင်းပင်မတော်မူခြင်းမရှိဆွေမကုံနိုင်သောညံနှင့်ပြည်စုံချောင်းကို၎င်းသင်သည်မတိမကြဘူးသလားထိုဘုရားသည်မောသောသူတို့အားခွန်အားကိုပေးတော်မူ၏နွမ်းနယ်သောသူတို့အားအစွမ်းတတ္တိနှင့်ပြည်စုံသောအခွင့်ကိုပေးတော်မူ၏လူပြူတို့သည်မော၍ပင်မခြင်းသို့ရောက်ကြလိမ့်မည်လူလင်တို့သည်လည်းထိမိ၍လဲကြလိမ့်မည်ထာဝရဘုရားကိုမျှော်လင့်တော်သူတို့မူကားအားပြေးကြလိမ့်မည်ရွှေလင်းတားကဲ့သို့မိမိတို့အတောင်ကိုအသက်ပြုပြင်ကြလိမ့်မည်ပြေးတော်လည်းမပင်ပန်ခရီးသွားသောအခါမမောရကြဒါကြောင့်မလို့ဒီနှုတ်ကပတ်တော်ကိုဆင်ခြင်လိုက်တဲ့အခါမှာကျမတို့နားလည်ရတဲ့အရာကတော့ supernatural strength လို့ခေါ်တဲ့သဘာဝလွန်တဲ့ဘုရားသခင်ထံကလာတဲ့အစွမ်းတတ္တိနဲ့ခွန်အားဖြစ်ပါတယ်ဒါကြောင့်မလို့ထိုဘုရားသခင်အထံတော်ကလာတဲ့အစွမ်းတတ္တိနဲ့ခွန်အားကိုရရှိနိုင်ဖို့ရန်အတွက်ဘသူကလှူဆောင်ပေးခဲ့တယ်လို့ဆိုရင်သခင်ယေရှုခရစ်တော်ဘုရားသခင်ကလှူဆောင်ပေးခဲ့တယ်ဘလို့လှူဆောင်ပေးခဲ့တယ်လဲကားတိုင်းပေါ်မှာကျမတို့ရဲ့ကြိမ်ချင်းအပြစ်အာလုံးကိုယူဆောင်ပေးခြင်းအပြင်ကျမတို့ဟာအပြစ်နဲ့ကင်းပြီးတော့ဖြောင့်မတ်တန်ရှင်းသူတွေဖြစ်ရတယ်ယေရှုခရစ်တော်ဟာနာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံစားခဲ့ပေးခြင်းအပြင်ကျမတို့ရဲ့အသက်တာအထဲမှာကျမ်းမာခြင်းအကြောင်းဖြစ်လာတယ်ဒီအပြင်သူ့ရဲ့အသက်တော်ကိုစွန့်ပေးခြင်းအပြင်ကျမတို့ရဲ့အသက်တာထဲမှာအသက်ရှင်ခြင်းအကြောင်းဖြစ်လာသလိုပဲယေရှုခရစ်တော်ဟာရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့ရဲ့အသက်တာထဲမှာအသက်တော်အသက်တာနဲ့အသက်ရှင်နိုင်ခြင်းဆိုတဲ့အရာတွေဖြစ်လာပါတယ်ဆိုတော့ယေရှုခရစ်တော်လှူဆောင်ပေးခဲ့တဲ့ထိုကြီးမြတ်တဲ့အရာတွေမှာပါနေတဲ့အရာကတော့ဘုရားသခင်အထံတော်ကလာတဲ့စိတ်၍မကုံတဲ့ဉာဏ်ပညာနဲ့စိတ်၍မကုံတဲ့အစွမ်းတတ္တိခွန်အားတွေပဲဖြစ်ပါတယ်ထိုအရာကိုရနိုင်ဖို့ရအတွက်နိလန်တစ်ခုကြံပါသေးတယ်အဲ့ဒါကတော့သာရဖျားကိုနေရဲ့အစင်တိုင်းမျောလင့်နေဖို့ဖြစ်တယ်တချို့သောသူတွေကဘုရားသခင်ထံကိုဘယ်အချိန်မှလာတက်ကြတယ်လို့ဆိုလို့ရှိရင်ဆင်းရဲဒုက္ခရောက်တဲ့အချိန်ကျမှလာတက်ကြပါတယ်မှန်ပါတယ်ဘုရားသခင်ကအာနေတဲ့အချိန်မှလာရင်လေအားဖြစ်ပေးမှမှန်ပေမဲ့ကျမတို့ကနေရဲ့အစင်တိုင်းမှာဘုရားသခင်ထံကိုချဉ်ကပ်တက်ဖွယ်ရအတွက်လိုအပ်ပါတယ်ကောင်းစားတဲ့အချိန်မှလည်းဘုရားသခင်ကိုချဉ်ကပ်တက်ရမယ်ဆင်းရဲတဲ့အချိန်မှလည်းဘုရားသခင်ထံမှာမျောလင့်တက်ရမယ်ဝမ်းနေတဲ့အချိန်မှာလည်းဘုရားသခင်ကိုဖတ်ယမ်းထားဖို့ရန်အတွက်လိုအပ်သလိုဝမ်းမြောက်ရတဲ့အချိန်မှာလည်းထိုဘုရားသခင်ရဲ့အရှိမချီးမွမ်းခြင်းနဲ့တကွဘုရားသခင်ကိုမျှော်လင့်တက်ဖို့ရန်အတွက်လိုအပ်ပါတယ်။ဒါမှသာလည်းကျမတို့ရဲ့အသက်တာထဲမှာရှိတဲ့အားနေခြင်းမှန်သမျှဟာဘုရားသခင်ရဲ့အားကြီးခြင်းနဲ့အစာထိုးလဲလှယ်ပေးခြင်းကိုခံရပါလိမ့်မယ်။အဲ့တော့အခုနပြောသွားတဲ့ကျမ်းစာထဲမှာရွှေလင်းရုံဟာအသက်အရွယ်ကြီးရင်လာပြီးတော့မောပန်းနွမ်းနေတဲ့အချိန်ကာလကိုရောက်လာတဲ့အခါမှာသူရဲ့အင်အားပြေဝလုံးနဲ့အတောင်ပံတွေဟာတဖြည်းဖြည်းနဲ့ကျွတ်ထွက်လာတယ်။သူရဲ့အမြင်အာရုံတွေဟာဝေဝါးလာတယ်။အဲ့ဒီအချိန်မှာသူအားအင်ပြန်ဖြည့်တဲ့နီလန်တစ်ခုရှိတယ်။အဲ့ဒါကတော့သူနေရင်အရက်ဖြစ်တဲ့ကြောက်တောင်ကြီးပေါ်မှာပဲသူနေတယ်။ပြီးရင်နေမင်းကိုစီစီကြည့်တယ်။နေတဲ့ကထွက်လာတဲ့အစွမ်းတတ္တိတွေကိုသူကယူပြီးတော့အတောင်ကိုပြန်လဲပြီးတော့အသက်ပြုပြင်ဖို့ရန်အတွက်သူစောင့်နေ၊သူမျှော်လင့်နေ၊သူရဲ့အာယုန်နေအားလုံးကိုနေကိုပဲစစ်စစ်ကြည့်ပြီးတော့သူနေရဲ့အစင်တိုင်းမှာဖြတ်တန်းသွားတယ်။အဲ့ဒီလိုနဲ့သူရဲ့အသက်တာထဲမှာအသက်တော်ပြုပြင်ခြင်းကိုပြန်ခံစားရပြီးတော့ထိုနေတဲ့ကထွက်လာတဲ့ခွန်အားတွေနဲ့သူဟာအတောင်အသက်ကိုပြန်လဲရရှိသလိုအမြင်အသက်ကိုလည်းပြန်လဲရရှိပါတယ်။ဒီလိုပဲဒီနေရာမှာပေါ်ပြထားတဲ့ရွှေလင်းရုံဟာယုံကြည်သူတယောက်ချင်းစီတိုင်းကိုပုံဆောင်ပါတယ်။တစ်ဖက်မှာလည်းနေမင်းကတော့ထိုသခင်ခရစ်တော်ဘုရားသခင်ကိုပုံဆောင်ရရှိပါတယ်။ကျမတို့ရဲ့အသက်တာထဲမှာထိုဘုရားသခင်ကိုနေ့ရက်အစဉ်တိုင်းသာမျှော်လင့်တက်မယ်ဆိုရင်နေ့ရက်တိုင်းဟာကျမတို့အတွက်
အသက်တော်ခွန်အားအသက်တော်ဝမ်းမြောက်ခြင်းအသက်တော်ငြိမ်သက်ခြင်းနေနဲ့ဖြည့်ခြင်းကိုခံရမှာပါ။ဒါကြောင့်မလို့ယုံကြည်သူများတချို့တချို့သောအချိန်တွေမှာမှဘုရားသခင်ကိုမျှော်လင့်တာမဟုတ်ဘဲနဲ့နေ့ရက်အစဉ်တိုင်းမှာဘုရားသခင်ကိုမျှော်လင့်မယ်ဆိုရင်ရွှေလင်းယုံကဲ့သို့သောခွန်အားတွေကိုရရှိပါလိမ့်မယ်။အဲ့တော့ကျမ်းစာတစ်ချက်မှာကြည့်တဲ့အခါမှာရှင်ပေါလုအကြောင်းကိုတွေ့ရတယ်။ဒါလေးကိုကျွန်မဖတ်ချင်တယ်။နှစ်ကောအခန်းကြီး7အခန်းငယ်9ကနေပြီးတော့12အထိဖြစ်တယ်။ငါခံရသောဗျာဒိတ်တော်အလွန်ထူးမြတ်၍ငါသည်ထောင်လွှားသောစိတ်မရှိစေခြင်းကငါကိုတန်ခတ်သောစာတန်ဤတမန်ဒီဟုသောငါကို၌စူးသောစူးကိုပေးတော်မူ၏ထိုဆင်းရဲခြင်းကင်းလွတ်မီအကြောင်းသုံးချိန်မြောက်အောင်သခင်ဖျားကိုငါဆုတောင်း၍အတနာခံတော်မူပြီးလျင်ငါကျေးဇူးသည်တင့်ဖို့လောက်ပြီငါတကူသည်အာနေခြင်းအဖြစ်၌စုံလင်တတ်သည်ဟုမိန်တော်မူ၏ထို့ကြောင့်ခရစ်တော်ဤတကူသည်ငါအပေါ်မှာချိန်ဝတ်မိအကြောင်းငါကိုယ်၌အာနေခြင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်အဝါကြွားခြင်းငါသာငါအလိုရှိ၏လို့ရှင်ပေါလုကပြောထားတယ်ဆိုတော့ရှင်ပေါလုရဲ့အသက်တာထဲမှာကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ရှင်ပေါလုဟာအရာရာမှာပြည့်စုံနေတဲ့သူတစ်ယောက်ပါငွေကြေးပိုင်းဆိုင်ရာမှာကြွေဝခဲ့တဲ့သူဖြစ်တယ်နှုတ်ကပတ်တော်ပိုင်းဆိုင်ရာမှာသူ့ဘာနဲ့မတူအရှိကိုရောက်နေတဲ့သူတယောက်ဖြစ်ပါတယ်။ဉာဏ်ပညာပိုင်းဆိုင်ရာမှာလည်းအလွန်ကိုထက်မြက်တဲ့သူတယောက်ဖြစ်ပေမဲ့ရှင်ပေါလုကသူ့အသက်တာထဲမှာအားနေခြင်းရှိတယ်လို့သူဝန်ခံသွားခဲ့တယ်။အဲ့ဒီအားနေခြင်းနဲ့ပတ်သက်ပြီးတော့သူပြောသွားတဲ့အရာလေးကတိတ်ကိုကျွန်မအတွက်ခွန်အားယူစရာသင်ခန်းစာယူစရာဖြစ်ပါတယ်။သူကဘာပြောသွားလဲဆိုလို့ရှိရင်အဲ့ဒီအားနေခြင်းသူ့ရဲ့အသက်တာထဲမှာမရှိဘူးတဲ့သူ၃ချိန်တိုင်အောင်ဆုတောင်းပါတယ်တဲ့။ဒါပေမဲ့ဘုရားကသူ့ကိုဘာပြောလဲဆိုရင်ငါယေရှုဟာတင့်ဖို့လုံလောက်နေပြီလေလို့ဘုရားကသူ့ကိုပြန်ပြောတယ်။အဲ့တော့တင့်ရဲ့အားနေခြင်းဆိုတဲ့အရာကတင့်ရဲ့တကူဖြစ်ဖို့ရန်အတွက်ငါပြင်ဆင်ထားတဲ့အရာပါလို့ဘုရားသခင်ကသူ့ကိုပြောတဲ့အခါမှာနော်ရှင်ပေါလုကထိုဘုရားသခင်ပြောတဲ့အရာကိုလက်ခံပြီးတော့အသက်တာထဲမှာထိုအားနေခြင်းရှိတဲ့အတိုင်းပဲသူ့ရဲ့အသက်တာကိုဘုရားသခင်ကိုမျှော်လင့်ပြီးတော့သူတည်ဆောက်တယ်။အဲ့ဒီအားနေခြင်းရှိတဲ့အတွက်ကြောင့်ပဲတဲ့။ကျမ်းစာကဘာပြောထားလဲဆိုလို့ရှိရင်သူဟာဘုရားသခင်ထံမှလာတဲ့အသက်တော်ဖွင့်ပြခြင်းနေတကိုးကြီးလုံးပါတယ်ဆိုရယ်ဘုရားသခင်ဗျာဒိတ်ယူပါယုံနေအားလုံးကိုသူရလာတဲ့အချိန်မှာမာနမကြီးပဲနဲ့နှိမ်ချတဲ့အသက်တာနဲ့ဘုရားသခင်ကိုသာခိုလုံပြီးတော့ကိုးစားပြီးတော့အသက်ရှင်တတ်တဲ့သူတယောက်ဖြစ်လာတယ်။ဒါကြောင့်မလို့ညီကိုမောင်မများကျမတို့ရဲ့အသက်တာထဲမှာရှိနေတဲ့အားနေခြင်းတွေအားလုံးဟာဘုရားသခင်ထံကိုတာ၍ညှော်လင့်တက်စရာအကြောင်းဖြစ်လာပါတယ်။နှိမ်ချတက်စရာအကြောင်းဖြစ်လာသလိုသူတစ်ပါးကိုလည်းကိုခြင်းစာတက်စရာအကြောင်းဖြစ်လာပါတယ်။ဒါကြောင့်မိတ်ဆွေများအသက်တာထဲမှာကုန်ခန်းသွားပြီဆိုရင်စိတ်တက်မကြပါနဲ့။တင်းရဲ့အသက်တာကိုဘုရားထံကိုလှည့်မယ်ဆိုရင်မျော်လင့်စရာအကြောင်းယနေ့ပဲရှိနေပါဗျ။ဟေရှာနာဂတိကျမ်းအခန်းကြီး40အခန်းငယ်31ထဲမှာပြောထားတဲ့အတိုင်းပဲ။ထာဝရဘုရားကိုမျော်လင့်တော်သူတို့မူကားအားပေးကြလိမ့်မည်။ရွှေလင်းတာကဲ့သို့မိမိတို့အတောင်ကိုအသက်ပြပြင်ကြလိမ့်မည်။ပြီးတော့လည်းမပင်မှန်ခရီးသွားသောအခါမမောရကြ။ဒီနှုတ်ကပတ်တော်ကိုဒီနေ့မှအလွတ်ကျမှတ်စေလိုတဲ့တယောက်ချင်းတိုင်းအသက်တာထဲမှာရွှေလင်းယုံကိုအောင်မိပြီးတော့ငါတို့ဟာရွှေလင်းယုံဖြစ်တယ်အသက်တော်ခွန်အားတွေနဲ့အသက်ရှင်နိုင်သောသူတွေဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ပြီးတော့ထိုကတိတော်အတိုင်းအသက်ရှင်ဖို့ရန်အတွက်ဘုရားကိုမျှော်လင့်ဖို့ရန်အတွက်အယောက်ချင်းစီတိုင်းကိုဒီနေ့မှာတိုက်တွန်းခွန်အားပေးလိုပါတယ်အခုချိန်မှာမိသားစုဝင်တယောက်ချင်းစီတိုင်းအတွက်အထူးဆုတောင်းပေးလိုတယ်အသက်တာထဲမှာမိသားစုထဲမှာကျမတို့ရဲ့စီးပွားရေးလုပ်ငန်းတွေထဲမှာကျမတို့ရဲ့တွေးခေါ်နေရတဲ့ပင်ပန်းခြင်းတွေထဲမှာမကျမ်းမမာခြင်းတွေထဲမှာဒီနေ့ဘုရားသခင်ထံကလာတဲ့အသက်တော်ခွန်အားအသက်တော်ကျမ်းမာခြင်းအသက်တော်ဝမ်းမြောက်ခြင်းတွေရှိနေတယ်။ဒါကြောင့်မလို့ဒီနေ့ဘုရားသခင်ကိုမျှော်လင့်ကြရအောင်။အာမင်။ဆုတောင်းကြပါစို့။အသက်ရှင်သောဘုရားယနေ့နှုတ်ကပတ်တော်အတွက်ကိုရောကိုအထူးပဲကျေးဇူးတင်ပါတယ်။နှုတ်ကပတ်တော်ကိုခံယူနေကြတဲ့မိသားစုဝင်တယောက်ချင်းစီတိုင်းအသက်တာထဲမှာလိုအပ်သောသူတွေမြောက်များစွာရှိပါတယ်။အားနေသောသူတွေမြောက်များစွာရှိပါတယ်။သူတို့ကိုမဖင့်ပြောဘဲနဲ့အသက်တာထဲမှာထိုယုံကန်နေရတဲ့အမှုရာတွေကိုကြုံဆုံရတဲ့သူတွေလည်းရှိပါတယ်ဘုရားသခင်။ကိုယ်တော်ကျန်းစာလာသည့်အတိုင်းသာသမီရဲ့အသက်တာထဲမှာအသက်တော်အစွမ်းတတ္တိတွေခွန်အားတွေဉာဏ်ပညာတွေကိုပေးနိုင်သောဖခင်ကြွယ်ဝသောအသက်တာကိုပေးနိုင်သောဖခင်ဒီနေ့လိုအပ်သောသူများရဲ့အသက်တာထဲမှာကိုရောထံမှလာသောအရာကိုသာသမီတို့တောင်းခံကြပါတယ်ကိုရောဖြည့်ပေးပါဘုရားသခင်အိုးကိုရောရဲ့ကြွယ်ဝခြင်းစုံလင်ခြင်းရှိသည်များနဲ့သူရဲ့အသက်တာထဲမှာကိုရောယနေ့ပင်ဖြည့်တော်မူပါလူတို့ကြံစည်မမိနိုင်သောကိုရောရဲ့ကောင်းကြီးမင်္ဂလာအလုံးစုံကိုသူတို့အသက်တာထဲမှာတုံလောင်တော်မူပါယနေ့ပင်ထူကြခြင်းကိုခံစားရစေပါဘုရားသခင်ဒီပြင်သူတို့ကြားတဲ့မျက်ရည်အားလုံးကိုကိုရောကဝမ်းမြောက်ခြင်းအတွင်ပြောင်းပြီးတော့အိုးသူတို့ညှိတွားရခြင်းနေရာမှာကခုန်ခြင်းဖြင့်ကိုရောပြောင်းလဲပေးတော်မူပါ
မိတ်ဆွေတယောက်ချင်းစီတိုင်းမိသားစုဝင်တယောက်ချင်းစီတိုင်းကိုကောင်းချီးပေးလေအတ္တသည်သည်ကိုစက္ကဲအနှံတဲ့အခါမှာမနေ့ရက်နေ့နောက်ကလာမပြောင်းလဲပဲနဲ့သားသမီးကိုအစင်မြဲချစ်တော်မူသောသခင်ခရစ်တော်ဘုရားသခင်မြတ်သောနာမတော်ကိုအမိပြု၍ဆုတောင်းကောင်းချီးပေးလေစက္ကဲအနှံကြပါတဲ့ဘာမြတ်စွာဘုရားသခင်အာမင်ဒီနေ့နှုတ်ကပတ်တော်အားဖြင့်တယောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေမနေ့ဖြန်မှာကျမတို့ပြန်လည်ပြီးတော့ဆုံတွေ့ကြရအောင်ဒီနေ့ကြားခဲ့ရတဲ့နှုတ်ကပတ်တော်အားဖြင့်သင်အသက်တာထဲမှာကောင်းကြီးမင်္ဂလာဖြစ်မယ်လို့ယုံကြည်ပါတယ်။နှုတ်ကပတ်တော်ကိုနာယုံမျှတာပြုတော်သူတွေမဟုတ်ဘဲနဲ့လက်တွေ့လိုက်လျှောက်တော်သူတွေဖြစ်ဖို့ရန်အတွက်ဖခင်ရှင်သင်ကိုအထူးကောင်းကြီးပေးပါစေ။ Bless မြန်မာ Ministry ကနေပြီးတော့ဒီပြင်ဆင်ထားတဲ့နှုတ်ကပတ်တော်တွေသာမကဘဲနဲ့အခြားသောလေ့ကျင့်ခြင်းတွေပြုစုခြင်းတွေအဲ့ဒါအပြင်ဧဝံဂေလိနဲ့ပေကံခြင်းအစီအစဉ်တွေမှာလည်းအထူးတကားအမှုဆောင်နိုင်ဖို့ရန်အတွက်သင်ကိုဖိတ်ခေါ်ပါတယ်။Bless မြန်မာရဲ့အစီအစဉ်တွေကိုပိုမိုသိရှိပြီးတော့ခွန်အားယူလို့ရအောင် Facebook, YouTube, Podcast နဲ့ Telegram တို့မှာလည်း Subscribe and Follow လုပ်ထားပေးရန်အတွက်အားလုံးကိုတိုက်တွန်းနှိုးဆော်ချင်ပါတယ်။ဖျားရှင်အထူးပဲကောင်းကြီးပေးပါစေ။